Das ist der Lisa Holleim, ne? Ja. Adanaroni, Netonga, Chausse, Connani, Yamadegri, Tondonga, Shiseng Aguni, Krini, Teye, Sela, Neton Nesedo, Tening and Vini, Shangong Dine, to whom you did down by Mune, Matia Liaque, Shuawin Jow, Mogo Vivadana, Tama Yida Yi Twin, Mimiro Daswandamia, Luden Buzo Jadi, Lucian, Vita Subong, Rogom Yagaro, Quello Nisa Yokedo Yanda Igamai, a father are a 2 years to you. Nefedomiva mia a mutaga, a ludayagai umienso, a ludayigamai to demanue. Layerena, the mirena mia pijado, taudami nindu, Monsia, Masu Sanimi, mirena mia pijado. My kinchem ye oo, maunyan te ao ne. Me dasu bound the rogondo ma, shua winjao, mogo badana to my ye da yi dwema. Lazin, de ye ni rain, de ye ni rain. Ayon zwan, ayon chuwe, ni zwan, ni chuwe, a dwe, she man de ye. Lurong we, na down jane. Online de ya luro pchilebe, lazin, online de ma buza apchilebe, ten his salo a dwe. Luden Buzo Jin. You are in Jow, Mogo Badana, the Mayi Dai Adwema, Jong Adwin, Lankin, Bubian, Naimboya Adwe, Jong Adwin, Bubian Boya Adwe, Ludong We, Jong Bubian, Ludong We, Don the Injadogo, Taman Biro, Saga, Luden Buzo Jin, Sashido, Kudu Kamurugo, Pilu Jarab Shabare, Lucian, Mita Suri, Mimiro Daswandamia. Luden Buzo Tado, Gudu Gamune Sessa Biro, Anu Modena Deali, Dudu Hovame, Mi Ancient Deyaro, Mada Talipa, Madiarele, Mi Ancient Deyaro, Vapia, Ero, Poama, Mimiro, Lucinare, Elodivo, Tadanabu, Long and Imave Pisi. Lumu Yilung and Imave Pisi, Siwa Yilung and Imave Pisi, Loga Ludariha. Mimiro Lochene, Sanna Adaine. Mimiro is Sanna Gu Shirende, Biro, Lojare, Pokuri, Levere, a Miamala, Miamala. Yavare, yeah. Mimiro is Sanna Gu Shirende, Biro, Lojare, Pokuri, Le Shire. Ero mimiru ye sanna gu shiren din biro lo jare lo dire ma sanna ye dabo de ya garo gu lo chene sanna adain lo de ka ma sanna ye dabo garo man do shi ma do shi so de lo de man ne sanna ri le shi nain de ma re sanna ri le shi nain de. Now mimiru ye sanna gu shiren din uzabi biro lo jare boguri shi de lo. Mimiro ye wiriya go uzabi biro wiriya ne juza jare boguri le mamiaula. Yavare pia. Erilu juzare kamale vere, juzare in kaune lu piolu miau, de chu juza rariga, de biro, a chu mamiare niari ma juza yen leve, a chu miade in the lau mamiave ne pshedate, tajang juza raga leve. Mandoshi, Madoshi, Juzara Galebe, Mani Lipshin Haine, Mari Lipshin Haine, Lumayame. Malava Pia. Now the Chudo Boguri, Jaroye, Mimi, a Sekuve, Shirendin, Biro, Kuseka, Pshichene, a dying, Mimi, a Boagu, Juza Jare, Ato Jare, Kuseko, Uzabi, Biro, Songyode, Boguri, Leve, Kulo Chene, Seko, Uzabi, Biro, Lochene, Dine, Lochale, Dave, Erilu, Boguri, Leve, Loga, Imamishiula. Shibare, Pia. Ero, Kuye, Seka, Yulo Chene, Dime, Yulo Do, Kuseka, Le, Mandoshi, Madoshi, Sodalu, Manari, Le, Shinaine, Marari, Le, Shinaine.
ဘဝမှာကိုယ်ဆန္ဒကိုရှည်ရန်တင်ပြီးတော့လှုပ်ရှားတဲ့ပုဂ္ဂိုလ်ဒီကိုယ့်ရဲ့ဝိရိယကိုရှည်ရန်တင်ပြီးတော့လှုပ်ရှားတဲ့ပုဂ္ဂိုလ်ဒီကိုယ့်ရဲ့စိတ်ကိုရှည်ရန်တင်ပြီးတော့လှုပ်ရှားတဲ့ပုဂ္ဂိုလ်ဒီဆိုတာအထူးပြောစရာမလိုဘူးအများကြီးပဲအဲဒီလိုပဲပြုလုပ်နေကြတဲ့ပုဂ္ဂိုလ်ဒီပဲများတယ်လို့ပြောရမှာပေါ့နော်ကျေးဇူးပါဗျာဒီအဲ့ဒီလိုလုပ်နေကြတဲ့အထဲမှာတဲ့စောစောကပြောခဲ့တယ်ကိုယ်ဆန္ဒကိုရှည်ရန်တင်နေဆိုတာကမှန်တာလဲရှိနိုင်တယ်မှားတာလဲရှိနိုင်တယ်ဒါကြောင့်အဲ့ဒီမှန်တာလဲရှိနိုင်တဲ့မှားတာလဲရှိနိုင်တဲ့ဆန္ဒကလေးကိုတဲ့ဘယ်သူနဲ့အဲထိမ့်ပေးရမလဲဆိုရင်ပညာလေးနဲ့ထိမ့်ပေးမှန်ပါပါခင်ဗျပညာမီးအင်္ဂလီနဲ့ပညာမီးအင်္ဂလီနဲ့ထွန်းပြီးတော့ကြည်လိုက်တဲ့ပညာမီးအိမ်လေးနဲ့ထွန်းကြည်လိုက်တဲ့ခါကျတော့ပညာအလင်းရောင်လေးနဲ့ကြည်လိုက်တဲ့ခါကျတော့ဟဲ့မှားနေတယ်ဟဲ့ဆိုတာလေးမြင်သွားနိုင်တယ်မှန်ပါဗျာအဲ့ဒီပညာမီးအိမ်လေးထွန်းပြီးတော့ကြည်လိုက်လို့ရှိရင်ဒါကတော့မှန်နေဟဲ့ဆိုတာလေးပဲတဲ့အမှားနဲ့အမှန်ကိုမြင်ဖို့ရအတွက်ပညာမီးအိမ်လေးထွန်းကြည်လိုက်ရင်မိမိရဲ့စန္ဒဟာလည်းမမှားနိုင်တော့ဘူးမှန်ပါဗျာအဲ့တော့မိမိရဲ့ဝိရိယကလည်းပဲအတူတူပဲဝိရိယဆိုတာလည်းပဲကြိုးစားတိုင်းမကောင်းဘူးတချို့ဝိရိယတွေကအဲကြိုးစားတာကြိုးစားတာတဲ့တကယ်ကိုမကြီးပွားနိုင်တဲ့ကြိုးစားမှုတွေနဲ့ပဲအချိန်ကုန်နေရင်လည်းပဲမကြီးပွားနိုင်မှုမအောင်မြင်နိုင်မှုဒါကြောင့်အဲ့ဒီကြိုးစားနေတဲ့ဝိရိယဟာအောင်မြင်နိုင်တဲ့လမ်းလားမအောင်မြင်နိုင်တဲ့လမ်းလားဆိုတာကိုတည်တည်ချာချာထင်းထင်းရှားရှားကြီးကြီးလင်းလင်းပြတ်ပြတ်သားသားမြင်ဖို့ရအတွက်ပညာမီးအိမ်လေးထွန်းပေးရမယ်မှန်ပါဗျာပညာမီးလေးထွန်းကြည့်လိုက်တဲ့အခါကျတော့ကိုယ့်ရဲ့ကြိုးစားမှုကလေးကဩဒါဆိုရင်တော့အောင်မြင်တဲ့လမ်းအောင်မြင်နိုင်တဲ့လမ်းကြောင်းပဲဒီကြိုးစားမှုကဩဒီလမ်းဒီကြိုးစားမှုကတော့မအောင်မြင်တဲ့မအောင်မြင်နိုင်တဲ့လမ်းကြောင်းပဲဆိုတာလေးကိုတဲ့ထင်းထင်းရှားရှားရှင်းရှင်းလင်းလင်းပြတ်ပြတ်သားသားမမြင်ရမှလားမြင်ရမှလားမြင်မှာပါဗျာအဲ့ဒီလိုမြင်ရအောင်နဲ့မိအိမ်လေးထွန်းပြီးတော့ကြည့်ပေးရမယ်အဲ့ဒီမိအိမ်ကတခြားမိအိမ်လားပညာမိအိမ်လားပညာမိအိမ်ပါဗျာအေးအဲ့ဒီအတိုင်းပဲကိုယ့်ရဲ့စိတ်ကိုတဲ့ကိုယ့်ရဲ့စိတ်ကိုဦးစားပေးပြီးတော့ကိုကလှုပ်ခြင်းနဲ့စိတ်ရှိရင်ကောက်လှုပ်လိုက်တာပဲအဲကိုလှုပ်ခြင်းနဲ့စိတ်ရှိတဲ့အတိုင်းစိတ်ကိုရှည်ရန်တင်ပြီးတော့လှုပ်ကြတဲ့အထက်မှလည်းပဲအဲကိုယ်စိတ်ကိုရှည်တန်းတင်းပြီးတော့လှုပ်တဲ့အထဲမှာလဲမှန်တာတွေလဲရှိမှာပဲမှားတာတွေလဲရှိမှာပဲအဲ့ဒီအမှန်ကိုအမှန်တိုင်းမြင်ဖို့ရာအတွက်မိအိမ်လေးထွန်းကြည့်ရမယ်တဲ့ဆန္ဒပါခင်ဗျာအမှန်ကိုအမှန်တိုင်းမြင်ဖို့ရာအတွက်အမှားကိုအမှားတိုင်းမြင်ဖို့ရာအတွက်ကိုယ်စိတ်ကဖြစ်ချင်တာကိုယ်စိတ်ကလှုပ်ချင်တာမှန်သလားမှားသလားရှင်းရှင်းလင်းလင်းပြတ်ပြတ်သားသားမြင်ရအောင်ပါလေးထွန်းကြည့်ရမလဲပညာမီးအိမ်ထွန်းရမှာပါဗျာ။ပညာမီးအိမ်လေးထွန်းကြည့်ရင်နဲ့ဒါဆိုရင်ကိုယ်စိတ်ကဖြစ်ချင်တာကိုယ်စိတ်ကလှုပ်ချင်တာဟာဟဲ့အမှားကြီးဟဲ့ဆိုရင်တော့ကိုယ်ကရှောင်လို့ရတယ်ကိုယ်စိတ်ကဖြစ်ချင်တာဟာအမှန်တရားပဲဆိုရင်တော့တကယ်ကိုအဲ့ဒီလမ်းတိုင်းတစ်ဖြောင်းနဲ့ကြိုးစားလို့ရတယ်။အေးပါဗျာ။ဘဝမှာကိုယ့်ရဲ့ဆန္ဒတွေကိုယ့်ရဲ့ဝိရိယတွေကိုယ့်ရဲ့စိတ်တွေကိုရှည်တန်းတင်ပြီးတော့လှုပ်ကြတဲ့ပုံကိုယ်ဒီမှာတဲ့မိမိတို့ရဲ့လှုပ်ဆောင်ချက်ဒီမှန်ကန်ဖို့ရအတွေ့မိမိရဲ့လှုပ်ဆောင်ချက်ဒီအောင်မြင်ဖို့ရအတွေ့ဗာမီအိမ်လေးထွန်းပေးရမလဲပညာမီးအိမ်ပါဗျာပညာမီးအိမ်လေးနဲ့ထွန်းကြည့်ရင်အဲကိုယ့်ရဲ့ဆန္ဒကလည်းမမှားနိုင်တော့ဘူးကိုယ့်ရဲ့ဝိရိယကလည်းမမှားနိုင်တော့ဘူးကိုယ့်ရဲ့စိတ်ဓာတ်လည်းပဲမမှားနိုင်တော့ဘူးလို့ဒီလိုမှတ်လိုက်ပါမှန်ပါဗျာဒါကြောင့်ဘယ်အလုံးမျိုးမဆိုဘယ်အပြောမျိုးမဆိုဘယ်ဆောင်ရွက်ချက်မျိုးမဆိုတဲ့ပညာမီးအိမ်လေးထွန်းကြည့်နိုင်တဲ့မီးအိမ်ရှင်လေးသာဖြစ်မယ်ဆိုရင်ဘဝမှာဘယ်တော့မှမဆုံးရှုံးနိုင်ဘူးလို့မှတ်ပါမှန်ပါဗျာ။အေးအဲ့ဒီတော့မိမိရဲ့စန္ဒာရောမိမိရဲ့ဝိရိယရောမိမိရဲ့စိတ်ဓာတ်ကိုပေါ့ဗာမီးအိမ်လေးထွန်းကြည့်နိုင်ရမယ်။ပညာမီးအိမ်လေးထွန်းကြည့်ရမှာပါဗျာ။အေးအဲ့ဒီလိုပညာမီးအိမ်လေးသာထွန်းကြည့်နိုင်ရင်မိမိဟာမီးအိမ်ရှင်လေးဖြစ်သွားပြီ။အဲ့တော့မိမိအဲ့ဒီမီးအိမ်ရှင်လေးဖြစ်သွားရင်မိမိဘဝကိုလည်းပဲဒီမီးအိမ်ရှင်လေးရမိမိဘဝကိုလည်းပဲအလင်းကြီးပေးနိုင်တယ်အမားကြီးအမှန်ကြီးဆုံးဖြတ်ချက်ချပေးနိုင်တယ်မိမိရဲ့မိသားစုကိုလည်းပဲအလင်းနေပေးနိုင်တယ်မိမိရဲ့နိုင်ငံမိမိရဲ့လူမျိုးကိုလည်းပဲအလင်းနေပေးနိုင်တယ်
Mimi Boa Guleve, Alembi Nine, Mimi Umu, Mimi Bada Dadana, Mimi Nangan Adwe, Mimi Kawaii Adwe, Alembi Nine, Mi Ancient Lady Psi, Kawaii Ma, Alon Emadama, Tambushire, Suraligo, this agent Lolo, Digni, Dudu, Jesu Pure, Tea, Patearele, Mi Ancient Tearo, Patearele. ပြီးရင်ရှင်တရားတော်ပါဗျာအေးအဲ့တော့မိမိရဲ့ဘဝကိုအလင်းပြီးနိုင်တာကလည်းတခြားအလင်းလားပညာအလင်းလားပညာအလင်းပါဗျာအေးမိမိရဲ့ကဘာကြီးကိုအလင်းပြီးနိုင်တာကလည်းတခြားအလင်းလားပညာအလင်းလားပညာအလင်းပါဗျာနောက်ဆုံးလောကီပညာအလင်းကနေပြီးတော့လောကုတ္တရာပညာလို့ခေါ်တဲ့မေပညာဖူပညာ အလင်းရောင်နေမဲ့ညာအလင်းရောင်နေပိုးညာအလင်းရောင်နေပါမရမှလားရမှလားရမှာပါဗျာအေးအဲ့ဒီလိုအလင်းရောင်နေရဖို့ရအတွေဒီလိုပညာအလင်းရောင်နေရဖို့ရအတွေမိမိဘဝမှာပညာတွေရအောင်အကျိုးစားပြီးတော့စီပူရမယ်ဒါကြောင့်မိမိရဲ့စန္ဒာလေးမှန်မှန်မှန်မှမှမှပညာမိအိမ်လေးထွန်းပြီးတော့ကြီးရမယ်မိမိရဲ့ဝိရိယတွေမှန်မှန်မှန်မှမှမှမိမိရဲ့စိတ်တွေမိမိဖြစ်ချင်တဲ့စိတ်တွေလုပ်ချင်တဲ့စိတ်တွေမှန်မှန်မှန်မှမ
နေလို့မှတ်ပါမှန်ပါဖေ။အဲ့တော့အောင်မြင်မှုတွေရဖို့ရအတွက်မိအိမ်ရှင်လေးတွေဖြစ်ကြပါစေ။အလူရှင်မိသားစုတွေကိုအွန်လိုင်းကတရားနာယူနေကြတဲ့ပုဂ္ဂိုလ်တွေပါအားလုံးတကယ်ကိုမိမိဘဝကိုအလင်းပေးနိုင်တဲ့မိအိမ်ရှင်မိမိရဲ့ကဘာကြီးကိုအလင်းပေးနိုင်တဲ့မိအိမ်ရှင်လေးတွေဖြစ်ကြပါစေလို့ဆန္ဒပြုရင်အပမဒိနမမေးမလျောမပေါမတန်ထက်တန်သောအပမာရတတိတရားဖြင့်တံပါတိထကိုစီကိုငှပြည့်စုံနိုင်ကြပါစေကုန်တတိသာဓုသာဓုသာဓုပါဖေ။သာဆိုရည်သေးလေးချလိုက်မယ်နော်။ဟေး။ပြန်ပါဗျာ။